ဒီသင်ခန်းစာမှာကျွန်တော်တို့ဒီ unit နဲ့ precision ပေါ့နော် unit တွေသတ်မှတ်တာ decimal point တွေသတ်မှတ်တာတွေကျွန်တော်တစ်ချက်ပြောမယ်အဲ့တော့ကျွန်တော်တို့ဒီ command ဖြစ်တဲ့ un under နဲ့တစ်ချက်သွားမယ်ပေါ့နော် un under နဲ့သွားလိုက်မယ်အဲ့ drawing unit ပေါ့နော်ကျွန်တော်တို့ဒီဆွဲမဲ့ drawing နဲ့ပတ်သက်ပြီးတော့ဘယ် unit အတိုင်းအတာကိုသုံးမယ်ဆိုတော့ပြောရမယ်အဲ့ဒီမှာ insertion scale ပေါ့နော်အရင်ဆုံးကျွန်တော်တို့ကြည့်ရမှာကျွန်တော်တို့ဆွဲမဲ့ drawing unit ကလက်မနဲ့ဆွဲမှာလား ပေနဲ့ဆွဲမှာလားဒါမှမဟုတ် millimeter နဲ့ centimeter စသဖြင့်ပေါ့နော်ဒီမှာသူက unit system တွေအများကြီး insertion scale အများကြီး change လို့ရတယ်ပေါ့နော်အဲ့ကြောင် inch ပဲထားလိုက်မယ်နော်ဒီမှာပြီးသွားရင်ဒီမှာ lunch မှာကြောင့် architectural ဆိုရင်သူကနောက်မှာ fresh ဟိုအပိုင်းအနေနဲ့ပြရတာပေါ့နော်မတပေခွဲဆိုရင်11 by 2တပေနဲ့သုံးလက်မှာဆိုရင်11 by 4အဲ့လိုမျိုးပြရတာပေါ့နော်နောက်တစ်ခုကကြောင့် decimal ဆိုရင်နောက်မှာဒသမတန်ဖိုးတွေနဲ့ပြရတာပေါ့နော်အဲ့တော့ precision ဒါကသူက lens type ပေါ့နော်ဟို architectural နဲ့သုံးမလား decimal နဲ့သုံးမလား engineering နဲ့သုံးမလားပေါ့နော်ကျွန်တော်များသောအားဖြင့်တော့ကျွန်တော် engineering နဲ့သုံးတာများတယ် architectural နဲ့သုံးကြတာများတယ်engineering ဆိုရင်အပိုင်းအနေနဲ့မဟုတ်ဘဲနဲ့အနောက်မှာ decimal point အနေနဲ့လာတယ်ပေါ့နော် architectural ဆိုရင်အပိုင်းအနေနဲ့ဖြစ်သွားတယ်အဲ့ဒါကိုကိုယ်ပဲပြောပြသိရမယ်အဲ့တော့ခုကျွန်တော် engineering ထားကြည့်မယ်နော်ဒီ precision တန်ဖိုးကို recommend ပေးချင်တာကတော့၄နေရာလောက်ထားစေချင်တယ်ပေါ့နော်အဲဘာလို့၄နေရာထားစေချင်လဲဆိုရင်ဥပမာဆိုရင်ကျွန်တော် precision တန်ဖိုးမထားတော့ပေါ့နော်0ပဲထားတာလေအဲ့ဒီကောင်နဲ့ကျွန်တော် line line ဆွဲကြည့်အောင်ကျွန်တော်ဆွဲတဲ့ line ကဥပမာဆိုတော့ LN ပေါ့နော်ဟိုဆွဲမှာက1.345စသဖြင့်ပေါ့နော်အန်ဒါဆိုဆွဲလိုက်တယ်1.345 inch ပေါ့နော်အဲ့ကောင်ကျွန်တော်တစ်ချက် property တစ်ချက်ပြန်ကြည့်ကြည့်အောင် slab right ကနေ property တစ်ချက် lens demo တစ်ချက်သွားကြည့်လိုက်သူရဲ့ကျွန်တော်ဆွဲထားတဲ့ line ရဲ့ lens demo တစ်ချက်ကြည့်လိုက်ဒီမှာတလက်မှပဲရှိတယ်။သူရဲ့ဟိုဒီမှာ properties မှာပြပေးထား။တကယ်တမ်းကျွန်တော်ဆွဲထားတာ1.345ဆိုပြန်ပေါ့နော်။နောက်မှ decimal ရှိသေးတယ်။ဆိုတော့အဲ့လိုမျိုးအခြေအနေမှာကျွန်တော်ဒီမှာသူရဲ့ lens demo ကိုဟိုအထိကျထွက်မလာတာပေါ့နော်။အဲ့လိုမျိုးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီကောင်ကိုအနည်းဆုံးဒသမ၄နေရာလောက်ဖြတ်ထားရင်အဆင်ပြေတယ်ပေါ့နော်။နောက်တစ်ခုကျွန်တော်အလိုင်းနဲ့ list နဲ့လည်းကြည့်လို့ရတယ်။ align under ဆိုရင်ဒီကောင်ကို select လောက်ကြည့်လိုက်။ bin under ချက်နဲ့အဲ့မှာဒီပေါ့နော် lines demo lens demo ဒီပါအရှိအပေးဆိုင်အနောက်ကလမ်းမဆိုင်အဲ့တော့ဒီနေရာမှာ0ပေ1လမ်းမ1 inch ပေါ့နော်0 fish 1 inch 1 inch ဆိုပြီးတော့ပြတယ်ဒါကအမှန်ငယ်ဆိုရင်တလက်မအတိမဟုတ်ပေါ့နော်နောက်မှာပါတယ်အဲ့တစ်ချက်ကျွန်တော်ဒီကောင်ကို UN NR ရဲ့ဝင်ပြီးတော့ဟို precision demo ကို၄နေရာတစ်ချက်ပြန်ချိန်ကြည့်အောင် okay တစ်ချက်နှိပ်ပြီးတော့ဒီကောင်ကို select ပေးပြီးတော့ align under နဲ့ list နဲ့ပြန်ကြည့်ကြည့်အောင်အဲ့ဒါဆိုရင်ဒီမှာပေါ့နော် 1.345 inch လမ်းမပေါ့နော်ဆောင်းတာကျွန်တော်တို့ဆွဲခဲ့တဲ့ပုံစံတိုင်းအမှန်တိုင်းထွက်သွားတယ်ပေါ့နော်အဲ့တော့ဖြည့်စီချင်တာကကျွန်တော်ဒီ decimal point ကို၄နေရာလောက်ထားခဲ့စေချင်တယ်နောက်ထပ်ကျွန်တော်တို့ဒီဘက်မှာဒါကကျွန်တော်တို့ lens တွေအတွက်ပေါ့နော် lens တွေအတွက်နောက်တစ်ခါကျတော့ဒီမှာ angles တွေအတွက်ဒီ angle ကကျတော့ဟိုပါကျွန်တော်တို့ဒီ down demo တွေတိုင်တဲ့ကdegree နဲ့အတိုင်းအတာရှိတယ် degree per minute per second ရှိတယ် radians နဲ့အတိုင်းအတာရှိရပါတော့အဲ့တော့များသောအားဖြင့်တော့ down ညို့တော့ degree နဲ့ပဲ decimal degree နဲ့ပဲပြကြအများကြီးပါတော့ radian ကိုပြောင်းနေတယ်ဆိုရင်ကျွန်တော် pi / 180နဲ့ညောက်စသဖြင့်ပါတော့ degree နဲ့ radian နဲ့ကြားမှာဆက်တဲ့ချက်က pi နဲ့ညောက် pi / 180 180 pi အဲ့နှစ်ခုကြောင်းညအချိုးချပေးလိုက်တာပါတော့အဲ့တော့ကျွန်တော်ဒီမှာ angles တန်ဖိုးကိုတော့ degree နဲ့ပဲပြတယ်အဲ့ဒီမှာနောက်တစ်ခုက precision မှာလည်းအတိုင်းပဲပေါ့နော်ဆိုတော့ angles အတွက်လည်းကျွန်တော်၄နေရာလောက်ထားရခဲ့ပြီနောက်တစ်ခုကကျွန်တော်ဒီမှာ crosswise ကိုတော့အမှန်ကြီးဖြုတ်ခဲ့ပြီဘာဖြစ်လို့လဲဆိုတော့ကျွန်တော် degree ကိုတိုင်းတဲ့အခါဥပမာဆိုကျွန်တော် line line ဆွဲလိုက်မယ်နော်ဒ
ီလိုင်းအတင်းဒီကောင်းကရှိပြီထားလိုက်ပါအဲ့ကောင်ကို rotate လုပ်နေတယ်ဘောနော် rotate rotation လောက်ကြည့်ရအဲ့တော့ဟိုကျွန်တော်တို့ဒီ degree တွေကို rotate သတ်မှတ်တဲ့အခါကျရင် close white နဲ့သတ်မှတ်တာရှိရယ် corner close white နဲ့သတ်မှတ်တာရှိရယ်နိုင်လက်တံအတဲ့အတိုင်းသတ်မှတ်တာရှိရယ်နိုင်လက်တံကြောင်းမြအတိုင်းသတ်မှတ်တာရှိရယ်ပေါ့နော်ဟုတ်나이ဒီလိုမျိုးကျွန်တော်ဒီမှာကျွန်တော်ဒီညားလေးကိုတစ်ချက်ကြည့်လိုက်ပါဘောနော်ဒါဆိုရင် counter clockwise ဟောကျွန်တော်ဆောနာ clockwise ဆိုတဲ့စာသားလေးကိုအမှန်ကြီးဖြုတ်ထားလို့ counter clockwise ဒါဆိုရင်သူ့ရဲ့ degree တန်ဖိုးကကျွန်တော်တို့က plus တန်ဖိုးအတိုင်းပေါ့နော် plus တန်ဖိုးအတိုင်းရေတွက်တယ်ပေါ့နော်အကဲအဲ့လိုမျိုးမဟုတ်ဘဲနဲ့ clockwise တန်나이လက်တန်အတဲတိုင်းဆိုရင် minus နဲ့တော့ရေတွက်တယ်ပေါ့နော် you and and ဒါကော clockwise ထားရမယ်ဆိုရင်ကျွန်တော်ဒီကောင်ဒါဆိုရင်သူက direction ပြောင်းသွားပြီပေါ့နော်ဒါဆိုရင်သူကကျွန်တော်ဒီ degree တန်ဖိုးက minus နဲ့သွားပြီးတော့ကျလိုက်မယ်ကျွန်တော်ဒီ line ကြီး angle တန်ဖိုးအတိကျနေဆိုရဲခါကြောင်းမြန်ပြန်လိုက်မယ်ပေါ့နော်အဲ့ဒီကောင်ကတော့ကျွန်တော် crosswise ကိုအမှန်ကြီးပြောထားမယ် precision တန်ဖိုးမှာ linear ထားမယ်ဒီမှာ angle မှာတော့ decimal degree ပဲထားတာပေါ့နော်ဒီမှာတော့ကျွန်တော်ဒီ drawing unit မှာတော့ဟိုကိုသုံးမဲ့ဟာပေါ့ archie နဲ့သုံးမဲ့ဆိုတော့ archie engineering နဲ့သုံးမဲ့ဆိုရင် engineering ပေါ့နော်အဲ့နဲ့သုံးမဲ့ဟောကိုကျွန်တော်ဒီ precision တန်ဖိုးကို linear ပဲသတ်မှတ်မယ်နောက်တစ်ခုကဒီမှာတော့ကျွန်တော် insertion scale မှာကြာတော့ကျွန်တော်ဆွဲမဲ့ပုံရဲ့ဟို unit ကိုပေါ့နော် inch နဲ့ဆွဲမဲ့ဆိုရင် inch feet နဲ့ဆိုရင် feet ပေါ့နော်အဲ့ဒါပြီးသွားရင်ကျွန်တော်တစ်ချက် okay နှိပ်ပြီ